ခမဲတော်မိမသားရမင်းကြီးအားတတ်မိခြင်းကြောင့်ဥပန်းဆင်းရဲတုန်လှုပ်နေရသောအဇာကတမင်းသားကဆရာဇီဝကအားမေး၏ဆရာဇီဝကကဗုဒ္ဓမြတ်ရှင်အားစီးကပ်ပါလျင်အရှင်မင်းမြတ်၏စိတ်သည်အမှန်ပင်ကြည်လင်လာပါလိမ့်မည်ဟုတိုက်တွန်း၏တန်ငါတော်တို့ကငြိမ်သက်အေးချမ်းလှကြ၏ငါဤသားတော်ဥရိယဘာဒမင်းသားသည်ငြိမ်သက်ခြင်းဖြင့်ပြည့်စုံပါစေသတည်းဥဒန်းကျူးရင်ကမြတ်စွာဘုရားထံချဉ်းကပ်လျက်တရားနာယူတော်မူပါ၏